အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းဆရာအီကမီရဲ့ပညာဘူးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကြော်တိုက်တစ်ယောက်မနှက်စာစားပြီးအင်းရှိပတောင်းပင်အောင်ရှိခုပြက်ပေါ်မှာခါဆန့်နေတယ်။ဟဲ့တာကြော်တိုက်အခုပဲထမင်းစားပြီးတယ်အိမ်မလို့ပြင်နေပြီလား။ဟာမအိပ်ပါဘူးအမေရခါညောင်းလို့ကြောဆန့်နေတာ။ကဲဒါဆိုရင်ခဏထရွာရဲကိုလွတ်ချင်တော့အေးမောင်တို့အိမ်ကိုသွားညနေလှဲကောက်ပြီးတော့တင်းမှာခရမ်းကျင်သီးတွေသွားတည်ဖို့ပြောလိုက်ကိုအေးမောင်တို့ကရောယူချမ်းမမလားတကွင်းလုံးခရမ်းကျင်သီးတွေပုံအောနေတာဟဲ့တနေ့ကသူ့မိမနဲ့တွေ့လို့ပြောတော့ယူမေးတဲ့ခရမ်းကျင်ယူထိုးပြီးအချောက်လုပ်ထားမယ်လို့ပြောတယ်ဒါဆိုလဲခဏနေသွားပြောလိုက်မယ်အေးအေးနေမပူခင်သွားလိုက်ဒီနေ့ကြော်တိုက်တို့လေတကွင်းလုံးခရမ်းကျင်သီးပင်အများပြားစိုက်ကြတယ်ပြေခဲ့တဲ့နှစ်နှစ်ဆက်တိုင်ခရမ်းကျင်သီးဈေးကောင်းရှာတယ်။တရာသည်ကုံဆုံးတော့ရွှေတွဲလဲငွေတွဲလဲဖြစ်ခဲ့ကြတယ်။ဒါကြောင့်လေသမားရိုင်းဒီနှစ်ခရမ်းကျင်သီးတွေပေါအောင်လို့လဲအေးကောက်ဝက်လောက်တော့ထည့်ဆိုင်ကြတယ်။အတီးပေါ်ချိန်တကွင်းလုံးခရမ်းကျင်သီးတွေလိုင်လိုင်ထွက်တယ်။ခရမ်းကျင်သီးခုဖို့လူငါမရတော့ချင်းပွဲရုံများမှာခရမ်းကျင်တွေစုပြုံလာရောက်ခြင်းတို့ကြောင့်ဈေးအဆမတန်ကျတော့တယ်။ခရမ်းကျင်သီးခုဖို့လူငါမရတော့ချင်းပွဲရုံများမှာခရမ်းကျင်သီးတွေစုပြုံလာရောက်ခြင်းတို့ကြောင့်ဈေးအဆမတန်ကျတော့တယ်။လေကွင်းထဲမှာပွဲရုံအရောင်လှဲတစ်စီးတိုင်ခရမ်းကျင်သီးတွားရောက်ရင်လှင်းကားသွားတဲ့လှဲကပင်တစ်စီးစာခရမ်းကျင်သီးရောင်းလို့ပြန်မရပါဘူး။တချို့ကစိတ်ဆိုးပြီးတော့လမ်းဘေးမှာပွဲရုံဘေးမှာအလေးမခံပြန်မတည်တော့ဘူးဆိုတာပုံထားခဲ့တယ်။တချို့အခင်းထဲမှာမခူးဘဲနဲ့ပြစ်ထားလိုက်တော့တယ်။ကြော်တိုက်တို့ကခရမ်းကျင်ဧကဝတ်တာစိုက်လို့အရှုံးသက်သာခဲ့တယ်။ဒါပေမဲ့ခရမ်းကျင်သီးပေါ်တဲ့ချိန်ပထမအတုတ်သာဈေးကောင်းရလိုက်ပြီးနောက်ဒုတိယခူးချိန်တတိယခူးချိန်တို့မှဈေးတွေဆက်တိုက်ကြပြီးတော့ဝယ်ယူသူပဲမရှိတော့ဘူး။ဒါကြောင့်အချိန်ပိုနေတဲ့အတွက်ခရမ်းကျင်သီးအမဲ့တွေခူးကအခင်းပေးမှာပုံထားလိုက်တယ်။အဲဒီပုံထားတဲ့ခရမ်းကျင်သီးတွေကိုလူကျင်တဲ့သူရှိရင်လူတစ်လောက်ပြီးတော့တယ်။ကိုအင်းမောင်မင်းမမမကြီးကလူကျင်တဲ့ပြောလို့လက်တစည်းတိုက်လာယူဖို့ကြော်တိုက်ကိုတွားပြောခိုင်းခြင်းဖြစ်ပါတယ်။ကြော်တိုက်လည်းရွာနောက်ပိုင်းရှိကိုအေးမောင်တို့အိမ်ကိုလမ်းလျှောက်ထွက်ခဲ့တယ်။မောင်ကြော်တိုက်ဟေးမောင်ကြော်တိုက်။နောက်မှအတန်ကြားလို့လှည့်ကြည့်လိုက်ရရွာလေပိုင်းမှာဒေါ်ထီးဖြစ်နေတယ်။ကြော်တိုက်ရှောင်းနေရမှာရှက်လိုက်တယ်။အခုမောင်ကြော်တိုက်စီလာတာဒီဘက်ချိုးကွေ့ဝင်သွားတာတွေ့လိုက်လို့လှမ်းခေါ်လိုက်တာ။ကိုအေးမောင်တို့တဲမှာခရမ်းကျင်သီးတွေတွားတိုက်ရှူလို့တွားပြောမလို့တော်လဲ။ဟုတ်ပါကွယ်။အတော်တို့လည်းခရမ်းကျင်သီးတွေကိုနွားပဲကြွေးတော်တယ်။ကိုတော်ချောနွားတွေရလေဖရဲသေးခွန်လောင်မကြိုက်ဘူးအခုအတော်ငါတူစီလာတာအခုညတောင်းချင်လို့ဟုတ်ကဲ့ပြောပါတော့လေလမ်းမှာမပြောချင်ဘူးအီမောင်တို့အိမ်ကပြန်လာရင်မောင်ကျော်တိုက်ဆေးလွယ်ကိုယူပြီးတော့အိမ်ကိုလာခဲ့ပေးပါဟုတ်လားကိစ္စပေါ်နေလို့လားဟုတ်ပါမောင်ကျော်တိုက်ရဲ့အိမ်ရောက်မှတွေ့ပါလိမ့်မယ်ဟုတ်ကဲ့ခဏနေအိမ်ပြန်ပြီးတော့လာခဲ့ပါမယ်ဒါဆိုအတော်အိမ်ပြန်တော့မယ်ဟုတ်လားဟုတ်ကဲ့တော်လေဒေါ်ထီးကနောက်ပြန်လှည့်သွားသလိုကြော်တိုက်ကရှေ့ကိုဆက်လျှောက်ခဲ့တယ်။ကြော်တိုက်လည်းအိမ်ပြန်ပြီးတော့အဖိုးဆရာကြီးပေးထားတဲ့ဆေးလွယ်ကိုလွယ်ကအိမ်ပြန်ထွက်မယ်အလို့ဟဲ့ဒါကဘယ်သွားမလို့လဲ။ဟိုလမ်းမှာဒေါ်ထီးနဲ့တွေ့လို့ဒေါ်ထီးကအိမ်ကိုလာပြီးတော့တောက်ခေါ်တာ။ကိုအေးမောင်အိမ်ကပြန်လာရင်လာခဲ့မယ်လို့ပြောထားလို့အခုသွားမှာ။အေးအေးသိပြီ။ဒေါ်ထီးသမီးများစိန်ကိုသိတယ်မဟုတ်လား။အခုမှအပြူဖြစ်ခါစားပဲ။သိတာပေါ့။ညာစိန်တို့တီတီတို့အေးမာတို့ဆိုတာရွာလေပိုင်းကစွာကျဲမလေးတွေအေးအဲ့ဒီညာစိန်လေးပညာဘူးအသွင်ခံထားရတယ်လို့သတင်းတက်တက်ကြားတယ်ဟင်ဟုတ်လားဒေါ်သေးကြီးပြာရာကတ်နေပုံကြည့်ရတာသူ့သမီးကိစ္စဖြစ်မယ်ကဲသွားမယ်ဆိုရင်သွားတော့ပြန်လာရင်အကျိုးချောင်းပြောပြအောင်ဟုတ်ကဲ့သွားပြီအမေကြော်တိုက်ရွာလေပိုင်းရှိဒေါ်သေးအိမ်ကိုရောက်သွားတယ်ဒေါ်သေးအိမ်မှာဒေါ်သေးအမျိုးနဲ့အိမ်နီးနာချင်းဆယ်ယောက်ခန့်ရှိနေတယ်ညာစိန်ကအိယာပေါ်မှာတုံးလုံးလှဲနေတယ်။အခုရင်အိပ်ပျော်သွားတယ်။စစောကတော့အောင့်နေအောင့်နေနဲ့အော်နေတယ်။ညာကလည်းကောင်းကောင်းအိပ်မရအောင်ခဏခဏအောင့်လို့အော်နေတယ်။အခုညာစိန်အိပ်ပျော်နေတော့ဘလို့ဖြစ်တာလဲပြောပြပါအောင်။အေးပြောရရင်တော့ခက်ရှည်ရှည်ပဲငါတူရဲ့။ညာစိန်တို့အီးမာတို့တငယ်ချင်းတစုဒေါခကြီးနဲ့ရင်းနှီးလွန်ရာကနေစတာပဲ။ဒေါခနဲ့သူတို့ကဘလို့စပြီးစုံသွားလဲ။ဘလို့ရင်းနှီးသွားလဲမသိဘူး။ဒေါခအိမ်တနေ့တစ်ခေါက်မှမရောက်ရင်သူတို့နေမထိအောင်စားစရာသွားဖို့ရတာနဲ့ဘိုးကစားစရာခေါ်ကြွေးလို့သွားစားရတာနဲ့စူဆုံးမလို့ကိုရကုန်မရအောင်
အရာနဲ့နင်တို့အထင်ကြီးဆက်ဆံနေတဲ့ဒေါခကြီးဟာအောင်လန်းပညာတဲ့ကြီးညီတို့ကိုပြူစားလိမ့်မယ်ပြောရတော့မကြောက်မလန့်ကြအောင်အသွားလာမပြတ်ပဲတနေ့များစင်ကဒေါခကိုအဖွားကိုရွာရဲလူတွေကအောင်လန်းပညာတက်တယ်လို့ပြောတယ်ဟုတ်လားလို့မေးတော့ဟုတ်တယ်တဲ့သူကလည်းမညာအမှန်ပြောတယ်ဒါဆိုအဖွားနဲ့မတည့်တဲ့သူတွေအောင်လန်းပညာနဲ့မပြူစားဘူးလားလို့မေးတယ်ဒေါခကအဖွားဘသူ့ကိုပြူစားလိုက်လို့တီတာကြားဖို့လို့လဲလို့ပြန်မေးတယ်သူတို့ကမကြားဘူးဘူးလို့ပြောတာပေါ့အေးအောင်လန်းပညာတက်ထားတာသူများတွေကိုယ်ကိုမစော်ကားဝင်အောင်တက်ထားတာကိုယ်ပညာနဲ့ဘသူ့မှမပြူစားဘူးတခုရှိတယ်ကိုယ့်ဘော်မျက်ရည်ပေါက်ကြီးငယ်ကြောက်အောင်လုပ်ရင်တော့ပြီးမခံဘူးလို့ရှင်းပြတယ်ဒါဆိုသမီးလဲသူများတွေမစော်ကားနိုင်အောင်အောင်လန်းပညာသင်ထားမှဖြစ်မယ်ထင်တယ်လို့ညစိန်ကပြောလိုက်တယ်အီမာရူကတော့တင်ရမှာကြောက်တယ်လို့ပြောတယ်ဒါနဲ့ပဲမြားစိန်ဆန္ဒရှင်ရဲ့ပညာဘူးသွင်းပေးထားမယ်လို့ပြောတယ်။ပညာဘူးဘိုက်ထဲမှာအတိတ်တကြဖြစ်သွားရင်ငါမင်းလည်းအဖွားလိုပညာသည်ဖြစ်ပြီလို့ပြောပြီးမြားစိန်ရဲ့ဆန္ဒအတိုင်းပညာဘူးသွင်းပေးလိုက်တာရဲကွာ။အစကမသိပါဘူး။အခုမကြာခဏကမခံနိုင်အောင်အောက်နေတော့မှဒေါခကိုပညာဘူးသွင်းခိုက်ထားမှန်းသိတော့တယ်။အဖွားဒေါခကအောက်လန်းပညာသည်ဆိုပေမဲ့သူပြောတဲ့ရွာသားတွေကိုအောင်လန်းပညာနဲ့ပြူစားထားတာမရှိဘူးအခုလဲတောင်းဆိုသူကသာပြောတာနဲ့သူ့ပညာကိုလက်ဆင့်ကမ်းခဲ့တာဖြစ်နိုင်တယ်ဒေါခကိုသူ့ပညာပြန်နှုတ်ခိုင်းကြည့်ပါလားအဲ့ဒါလို့မပြောရဲပါဘူးကွယ်သူစိတ်ဆိုးပြီးတော့မလုံတဲ့နာရီလုံလိုက်မှစိုးရင်လို့မောင်ကျော်တိုက်ကိုလာပြီးတော့အခုကြီးတောင်းရတာပါအောင်လန်းပညာကိုပြန်ထုတ်ပေးနိုင်တယ်မဟုတ်လားကျွန်တော်ကိုယ်တိုင်ကတော့ဆရာကြီးမဟုတ်လို့မစွမ်းသေးပါဘူးဒါပေမဲ့အဖိုးဆရာကြီးပေးသွားတဲ့အင်းတိုင်ကလေးစီဝမန်တန်တွေအစွမ်းနဲ့တော့ကုလို့ရရင်ကုသပေးပါမယ်။စူးစမ်းကြည့်ပေါ့ကွယ်။အာဟောညစိန်နိုးသွားပြီ။ဟဲ့ညစိန်ထဆန်းဒီမှာမောင်ကျော်တိုက်ရောက်နေတယ်။အလကားပေါက်ပေါက်ရှာရှာတွေရှောက်လို့ထားတယ်။အခုခန်းစားနေရပြီမဟုတ်လား။ထပြီးဒီရှိကိုလာခဲ့။ညစိန်ရဲ့ဖခင်ဥပြုံးချုကတမင်းဖြစ်သူအဲ့ရထမကြော်တိုင်းရှိကိုလာရင်ခေါ်လိုက်တယ်။ညစိန်လည်းခါလေးကိုင်းမျက်နှာရှုံ့မဲ့ပြီးတော့ရှေ့ကိုထွက်လာတယ်။ညစိန်ဒေါခစီကပညာယူတော့ဘာရီကတိခံခဲ့ရသေးလဲ။သူတပါးမျက်ရည်ပေါက်ကြီးငင်ကြအောင်မလုပ်ပါဘူး။မိမိမျက်ရည်ပေါက်ကြီးငင်မကြမချင်းဒီပညာကိုအသုံးမချပါဘူး။ပညာကိုဆက်လက်ထိန်းသိမ်းစောင့်ရှောက်ပါမယ်လို့ကတိခံပြီးမှသူ့ပညာလက်ဆင့်ကမ်းပေးတာ။ကောင်းပါရဲ့။ဒေါခကလည်းအောင်လန်းပညာသေးဆိုပြီးလူတွေမမုန်းအောင်နေနိုင်တာချီးကျူးဖို့ကောင်းတယ်။အခုမြဆိုင်နေနဲ့ဒီပညာဆက်ပြီးတော့လက်ခံထားကြင်သေးလားတော်ပါပြီကြောက်သွားပါပြီပညာတွေပြန်ထုတ်လို့ရမယ်ဆိုရင်ပြန်ထုတ်ချင်ပါတယ်မြဆိုင်စကောင်းကြားလိုက်ပြီးနောက်ကြော်တိုက်လဲထိုင်ရမထပြီးဖျားဆင်ရှိသွားကဖျောင်းတိုင်ငါးတိုင်ထွန်လိုက်တယ်တောက်တော်ရင်ငါးခွက်ဆက်ကပ်လိုက်တယ်ကြော်တိုက်လဲဒေါ်သေးကိုတောက်ရင်ခွက်တစ်ခွက်ခတ်ခိုင်းလိုက်တယ်ရေခွက်လျှောက်လာတော့လွေထဲမှာကဝေးဆက်ဖြတ်အင်းချက်ကိုရှူပြီးတောင်ရီခွက်ထဲကိုထည့်ကဖျားဆင်ပေါ်တင်ပြီးဖျားဆင်ရှေ့မှာထိုင်ပြီးတော့ဖျားရှိခိုးလိုက်တယ်ကြော်တိုင်းပစက်မှာကာရာမန်နန်တွေကိုရွတ်ဆိုပြီးကဝေးဆက်ဖြတ်အင်းအစွမ်းထက်ရနှိုးထားလိုက်တယ်မန်နန်ရွတ်ဆိုပြီးတော့အင်းချက်ထည့်ထားတဲ့တောင်ရီခွက်ကရွှေပလုံစီလာတယ်ကင်မြဆိုင်ဖျားကိုအာယုံပြုတ်အောင်လန်းပညာတွေကိုစွန့်လွတ်တော့မယ်အကြောင်းပြောဆိုပြီးဒီပညာတွေကိုဖျားမှလှူလိုက်တော့ကဲမောင်ကြော်တိုင်းပြောတဲ့အတိုင်းဖျားကိုအာယုံပြုတ်တိုင်တယ်လှူတန်းလိုက်။ကဲထွေးကံတစ်လုံးနဲ့ရေတဖလားယူထားပေးပါတော်လေ။ဒေါ်ထေးကအနီးကအမျိုးသမီးတယောက်ကိုသွားယူခိုင်းလိုက်တယ်။ကြောတိုက်လည်းဖျားဆင်ပေါ်တင်ထားတဲ့တောက်ရီခွက်ကိုလှမ်းယူပြီးရေခွက်ထဲမှအင်းချက်ကိုနှိုက်ယူလိုက်တယ်။ပြီးတော့မြားစိန်ကိုတောက်ရီခွက်ကိုလှမ်းပေးပြီးတော့တောက်ဆင်လိုက်တယ်။မြားစိန်လည်းရေခွက်ထဲမှရေကိုမောတောက်ချလိုက်တယ်။ခဏနေတော့မြားစိန်ဘိုက်ကိုနှိပ်ပြီးတော့អော်တော့တယ်။အာပူရဲပူရဲဘိုက်ထဲအောက်နဲ့အန့်ချင်နဲ့အန့်ချင်နဲ့ဒေါ်ရီယာထွေးခံကိုမြဆိုင်ရှိကိုခံပေးလိုက်တယ်။ကြော်တိုက်ကမြဆိုင်ကြောကိုတက်ပေးပြီးအန်ချလိုက်အန်ချလိုက်ရှိသမျှအကုန်အန်ချလိုက်အမလီပူလိုက်တာထွေးခံတွေကိုစိမ့်ဖက်ဖက်ဝါကျင့်ကျင့်အယောင်ရှိတဲ့အရေဖက်တွေအန်ချလိုက်တယ်။ထွေးခံတွေဘူးကျသွားတဲ့အတန်ကိုကျလိုက်ရှာတယ်။ဗစက်ထဲကထွက်ဆကတောက်ပါနေတဲ့စိမ့်စိမ့်ဝဝအရှောင်းတွေတဖြည်းဖြည်းမှိန်ပြီးတော့ပျောက်သွားတယ်။အတော်လေးအန်ချလိုက်ရလို့မောသွားကငြိမ်ပြီးတော့ထိုင်နေတယ်။ဘိုက်ကလည်းအောက်နေလို့မအော်တော့ဘူး။ညစိန်တက်တာရလား။မ
Mickey and me will gong lenny, Pasaka inu pire. Gay. Pasate she gon be a palo chain twitter like. Be in the tata, a yadema mini like. Jot I name ya say, Bakinole. Twigan should be ten out waka. Nina net do be. Pinya poo bowing and tatami alungo milk in like day. Jot I lay nigging a pianti way. Luna chill sound jeans a gun time yoni jarry. A ya bo don long lenny, a pure dore. Yasay nularo, don't I, Tony B. Yasay is a cantacona compioche be. Luna chini gown out the yard dwat. Alongo no sabi, totiro a macho tile. Silu ego lebido piange barorin. Salabiro, Sicia egame ye. Lanch on loose rebra salalu desabito ma piabari. Who are the sensei shone? A chinga, the gown jobby. Galampo ma gamashi the la piadore. Nyachi by swejare, the sicarica. You need Jacques as on Piago Malajaro. All the yaw, Nya Chang, I know by ma. The gang winching tea. The same like them, you need as on Piario. Kay there some bureau, Bobby need to Piabari. Now the gong conche, Lanson ma. Nene Grega, Saikake to be. Kay there pussam pigere. Saikan in Sabi me. A jinga see why lamp yane. A cool owner carpe be a into a jail maneu shire. Nene by ma, Nyash and I winching tea. Saga gave the marica. Saga gave the lens only. Gamia madamia ma. Drunia repairs the jet tatare. Eri a tame muso in Saga Messiere key the mushima. Saga the mari luyare. Nyashin I now buy Saga gave the mari nedare. Does he the maria le piangome? Eri kamada Saga nenduro kayi de yarore. A boating pillow yaja kayeso. A jet the mapiani dede. A jet the manga si and nene mia seniare. Do it so. A mood of money join Luya Kiapo a door say to Kakayare. But in a cheshire lying, Saikabo at dancing, a champion dead. Do I make pianta me? But in a chemia dread. Or say in Saini Piamare. Tolumu tanga, Saikaka mamanga yapo, Saikan ni Payashi no, the susu tabiro, so down the yare. Saikan is alaraka, Saini Niva Shibi. Tolumu name Sakana, so mure. Aku muale ilare. The pepe, sweeney yagani me yet all. Personally, at the end ya baby mo. Indian dome lusum piabe. Kunalanchalan songani, shri bogan that I take on nilagere. Lakima gari luri machilo, they say nide. Lamurita a tauti yakara machibao. They say de nya lema, tu saigasia, dejitui a demi denda, toboni mare. Saiga lisa tau lanzon was out there. She's a nindo and as a greedy yame. Any much she bog and tea so ye, kay de de yodelly shanine. Tabby me say ga gooby. Lakao, patu lampago, choke me like dane. Diamalado way. Booba to lant and sending it. Tabby me say ga gooby. Lakao, patu lampago, choke me like low. Diamalado way. Booba to lant and sending it. Siaji, say ga siaji. Lisa child lands on tongue way. The bed to be on my loot yaw shanide. Saikashu dame soe, kayi don't like lumishao labia. Tolu of your saga atola ya, Saika and laga, si jamon shari. Saikao, Tolu and ni, kaute baby rot, 2 year like day. Nangia peu domale. Lia quat a son nao, janseta lan and dine, doin yaw day. Nangia babe yamale. Lente mari. Lime soe, Saika bo de. Aulale ki deu a gay kalai day. As yet the mamma home and the low, Lanky is a car pure boy shine, so busu at dinner, Saikabo caught in like that. Aung lale kay deo a gay calide. As yet the mamma home and the low, Lanky is a car pure boy shine, so busu at dinner, Saikabo caught in like that. Now gia bea lalu, no jani ale. Sounds the alim about. Tenoa, Nanda won't sing are my lolo barre. She too nyo shing and gaba, Laka pianpu chained with biniara. Manapia yang time and Ari will allo. She gay jai. Najinga curry she did later a logo. Gulampin any out here lonida. Ya say naima a cant of painine. See yunga a soji baitam hola. Tenorungara inga, see yung tamam holo. A chain pool lonely arbo. Luanka romanapia ma, shampi mava. A cool latashi a personale by salon lo. Gulampin any out. Ya sat me when salida gong doare. Di chen pian mu lan sai chan ma tao la. Tamen sa bian lan sai do chan ma wei so bi, ko la bi ya le bai sa de so la ne,
ကားမတိုင်နာမှာထမင်းဆိုင်မှာဝင်စားကြတယ်။စားလို့ပြီးတော့ပတ်စံရှင်းတာပေါ့။ကိုလားဖေကသူ့မှာပတ်စံမပါလို့စိုက်ရှင်းခိုင်းတယ်။မတက်နိုင်ဘူး။ထမင်းစားပြီးထမင်းပိုးမရှင်းနိုင်ပိုပြီးတော့ပြဿနာဖြစ်နိုင်တယ်ဆိုတော့ပါတဲ့ပတ်စံနဲ့နှစ်ယောက်စာရှင်းလိုက်ရှာတယ်ဆိုပါတော့ဗျာ။အမှန်ကဒီလူကကတ်တတ်တာမဟုတ်ဘူး။သဘောယူပါ။ तू ကအဲ့ဒီနေ့ကမှဘိုက်ကအစာလွန်ပြီးအောင့်လို့ထမင်းဝင်စားကြတာ။ခါတိုင်းတစ်ခါမှမစားဘူး။ဘယ်ချိန်ရောက်ရောက်အင်ကိုတန်းပြန်ကြတာထမင်းစားပြီးအောက်ဆိုင်ကားကြုံလာနဲ့ဒဂုံမြောက်ထဲကိုလိုက်ခဲ့တာသူကတော့လမ်းမှာဆင်းပြီးကြံခဲ့တယ်ဒီအောက်ဆိုင်ကားက90ကျွေးဆိုပြီးလူခရော်နဲ့လိုက်လာခဲ့တာခုနှစ်လမ်းရှစ်လမ်းစုံလေးရောက်ရောကားပေါ်မှာကျွန်တော်တစ်ယောက်ပဲကြံခဲ့တော့တယ်ကားသမားရောစပယ်ရပါတိတ်မကြည့်တော့ဘူးကားပြန်လှည့်တော့မယ်ပဲလုံနေတယ်ဒါနဲ့ကျွန်တော်က90ကျွေးဆိုလို့လိုက်လာတာဒီမှာငါ့ကိုထားခင်ဘယ်လိုဆက်သွားမှာလဲငါမှပတ်စံမရှိတော့ဘူးလို့ပြောတော့46လမ်းစုံအထိပို့ပေးမယ်အဲဒီကနေဘာထူးလမ်းအတိုင်းလှည့်ပြန်တော့မယ်နောက်ကြီးလဲကိုရက်ွက်ထဲရောက်ပြီပဲလမ်းလျှောက်ပြန်မကြပါဘူးဆိုပြီးတော့46လမ်းစုံမှာချထားခဲ့တယ်မတက်နိုင်ဘူးသူတို့က2ယောက်ကိုက1ယောက်ပြဿနာရှာရင်ကားပေါ်ကကန့်ချနေအောင်မယ်ဆိုပြီးဆင်းနေခဲ့တာခဏစောင့်ကြည့်ပြီးကားလည်းမတွေ့စိုက်ကယ်ကယ်ရီလည်းမတွေ့ရက်နေလည်းမထူးပါဘူးလမ်းလျှောက်တော့မယ်လို့စိတ်ကူးနေတော့ခမည်းဆိုင်ကားတွေ့လို့လှမ်းတလိုက်တာထိုလူကသူ့ကားကဆိုင်ကားကဘာကြောင့်မရှိရတဲ့အကြောင်းကိုခရီးစိတ်တွင်းကြရှင်းပြရင်ပါလာတယ်ဆိုင်ကားကစိတ်မန်းကြော်ပြီးဈေးလေးမှတ်တမ်းအောင်ရှောင်းလာတယ်မိုးကဖွဲ့ဖွဲ့လေးရွာနေတယ်ဟင်ဘာနဲ့ကြီးလဲနန်ဟောင်းနေရပဲခမည်းကဘာအနံ့မှမရအောင်လားပိုးအေးအေးအနံ့ကြီးရတယ်ခမည်းမရအောင်လားမရပါဘူးဩကျွန်တော်မိုးကအင်ဂျီမှာကတ်နေတဲ့ပင်လယ်ငညီတွေမိုးရေကြောင်နူးပြီးတော့အနံ့ဆိုးထွက်နေတာဖြစ်မယ်။ကျွန်တော်တို့အဖို့ငညီနဲ့ငါးပုံးနှံဆိုတာရိုးနေပါပြီ။နံလို့နံမန်းတော့မသိတော့ဘူး။ဖြစ်တော့ဖြစ်နိုင်တယ်။အပုံးနှံကဘာနဲ့မန်းတော့ဝေခွဲမရအောင်ပုံမန်းတော့သိတယ်။စိုက်ကားနင်းဖို့ဥလူဖေပြောမှုတာကိုတတိရလိုက်တယ်။သူနဲ့တရေတညဆုံဘူးတယ်တဲ့။သူ့စိုက်ကားငါးစီးပြီးတော့အချိန်မတော်လိုက်ပွေရလမ်းမှာစကားတွေဆိုအောင်ပြောရင်းနဲ့ပါလာတယ်လို့ဆိုတယ်။သူစီးခဲ့ရတလန်လုံးအပုံနှံကနမ်းလိုက်ပျောက်သွားလိုက်နဲ့ခရီးဆုံးကနီးတော့ခေါင်းမပါတဲ့တရေကြီးဖြစ်နေတယ်လို့ပြောတယ်။တကယ်တရေလားစိတ်ကူးရင်ပြောတယ်တရေလားတော့မသိဘူး။အပုံနှံရှာတယ်လို့ဥလူဖေပြောခဲ့တယ်လို့ယခုခရီးတွေခေါင်းပြက်ကြီးဖြစ်သွားမလား။အဆွေပြူးတဲ့တရေကြီးဖြစ်သွားမလားစိုးရင်စိမ့်နဲ့မကြမကြလှည့်ကြည့်နေမိတယ်။ခမရစိုက်ကားနေကျွန်တော်မကြမကြဘာကြောင့်ကြည့်နေရလဲ။မယုံတင်ကတခုခုဖြစ်မိလို့လားမဟုတ်ပါဘူးဗျာခမည်းထင်လို့ပါဗဇက်ကမဟုတ်ပါဘူးပြောပြီးမျက်လုံးကခေါင်းလှည့်ပြီးကြည့်မိအောင်ကြည့်ဖြစ်လိုက်သေးတယ်ဟောကြည့်ပြန်ပြီကဲကြုံရှင်းရှင်းပဲပြောမယ်ခမည်းလူအစ်စ်ဟုတ်ပါရဲ့နော်ဟာလူမလူအစ်စ်ပါဘာလဲတရေတစေတကောင်ကောင်စိုက်ကားငါးစီးလာတယ်ထင်နေလို့လားစိတ်ချလက်ချတာနင်းပါဗျာကျုပ်ကလူအစ်စ်ပါမယုံရင်အိမ်ထိလိုက်ခဲ့လို့လဲရှာတယ်။ကျုပ်နာမည်ကမြတင်။ငားတိုင်းမှာအချိန်အတွက်လောက်တယ်။ကျုပ်အသက်က40ခမည်းနဲ့အတူတူလောက်ပဲဖြစ်မယ်။ကျုပ်ဇနီးကမတန်းညော့တာသမီး9ယောက်ရှိတယ်။ဂျက်ဆက်သားလန်းနဲ့ဒေါင်လေးရက်ကွက်မှာနေတယ်။ရှုံးပါပြီဗျာ။ကျွန်တော်ကအောင်လာရှေးပေါက်ကတံတားထိန်နာမှာနေတယ်။တံတားမရောက်ခင်ထိန်နာမှာဘသူမိမိရှာတယ်။ကျွန်တော်အသက်က41နှစ်ခမည်းထက်တနှစ်ကြီးတယ်ပေါ့။ထိုချိန်ခေဟန်းကိုလွန်ပြီးကျန်ဆက်သားနဲ့ဘူပါတို့လမ်းဆောင်အနီးကိုရှောင်းလာတယ်။လမ်းဆောင်မှာမီးတွေထွန်းထလို့အောင်လာဆိုင်ကားစီခရီးတဲ့ဘက်ကိုအသေးချလှည့်ကြည့်လိုက်တယ်။သူ့ရဲ့ပုံကိုရှင်းရှင်းလင်းလင်းမြင်ရတယ်။ဖြူစွတ်တဲ့မျက်နှာကြီးနဲ့ပြာနန်းနေတဲ့နှာခမ်းကြီးကိုမြင်လိုက်ရတယ်။မျက်ကွင်းနှစ်ဖက်လုံးညိုနေတယ်လို့လည်းထင်လိုက်တယ်။ဖယားဖယား။ငါဆိုင်ကားပေါ်မှာတရေတကောင်ပါလာနေပြီ။စင်ခိုင်းရင်ကောင်းမလား။ဘလို့လဲ။ခမည်းကျုပ်ကိုအကဲခတ်နေပြန်မေးလားကျုပ်အထင်မြင်ကြည့်တာပါခမည်းနေမကောင်းရင်လားမျက်နာကလည်းသွေးမရှိသလိုဖြူစွနေတယ်နှာခမ်းကျတော့ပြာနန်းနေတယ်ဟာတနေ့လုံးရေနဲ့နပန်းလုံးနေရလေရေပိုက်ကိုအနားမှာထားပြီးအလုံးလုံးနေရတာပြီးတော့ထမင်းဆိုင်ကထွက်လာကြတဲ့ကမိုးမိလာတာမိုးကပါပေမဲ့စောင်းစရာမပါလို့မျက်နာအေးမိပြီးသွေးဆုံနေရဗျအခုနဲ့အရင်နဲ့တောင်းလိုက်ရင်ပုံမှန်ပြန်ဖြစ်သွားမှာထိုလူစကားကြမှာကြောက်စိတ်တွေနည်းနည်းလျော့သွားတယ်။ထိုချိန်မှာအပုံနှံကနမ်းလာပြန်တယ်။ကဲကဲမိတ်ဆွေအပုံနှံကလည်းနမ်းလာပြန်ပြီ။
Sai ga bo wa se ma ro kwa. Me ain na le shao ka ni ba be. Ao ka ta se shao ba ro. Me lu ma ho bo. Ha guang la. Khamya chok ko ma ho da le shao dui bi ro the ne be. Chou pyo ba bi yo. Ngan yi pong na ma lo. Chano ta ye ma ho ba o bia. Lu ma lu a se ba. Khamya a dui lon da be. Ma ho ma a dui shao te mi ni ra. E bia. Chou na kao ne ma nga pong na. Tay ma khan sa bu ro. Aku nane nang go lu te pong na me te ni a kwa. In bole. Chanaru a pong ni re nga dao ni le ta ya re. Ji ji nga so yin tay po da. Lu ri u zhang lu ma pi nai nga ri o. Nga pi ngan jai lo me si o po bu tan po ten ya re. Ate lu ne so yin shi ba lao be chu chu anna nga so yin ni ra. Tu wa a ju zhang shen pi a ro le. Aung la a biu so mi ya re a na to a re. Ta ne di lan po ma lo ge re je tu ya sai ka ni ne. ไซกาจะซีไตลูไซกาเนเนลูตีตั้วตีเยเรจ้าไล่ตีล่ะมาจ้ามิโอจนว่าซีพื้นเฉิงงาซีเป้เฉิงเอ็งงาถั่วนี่ล่ะเยอะเฉิงเล่มมาเปลี่ยนหยอดตาซอรอเอ็งมาสกาเสร็จปิรอมาเปียวมิจาวอีเปียไอ้หลูอะเพ็ดกูเมียนปิรอจ้อตุรองไซกาเนี่ยมาต้นสอดตั้วมิเยไตตั้วรากะเลยเฉิงมาต้อซอรอไตเตก้าวรองปะทูมาไม่ติไล่พออืมอตอซอเรก้าเรเวญ่นแหน่ยตรุอะปะทูมาลูเทนด้อรามะหอกู ไอ้กองนี่มีเนี่ยเมียจีท่องชาไปอ่ะมั้ยทุสกาเปียวไปแล้วชื่อสนิทลาเกเรแล้วส่งมาอตอลีนิ้นลาเกเซ่ชื่อน้าสู่ยောက်ป่ะเปียน้องจ๋องยิขะเหมี่ยวไซก้ากะไปป่ะมั้ยอะคู่รออจุ้ยตามัดท้าไล่ป่ะขะเหมี่ยวน่ะเมียกูอ๋องละห่อล่ะห่อเด้ไซก้านี่เนี่ยอ๋องละส่วนลูไลตีเด้ชุยป้อกกันตะตาไม่ยောက်แกอ้ายป่มแผ่ตั้วได้แล้มมานี่ล่ะมัวหว่าจ๋อรอกูเหมี่ยวติ้งเล่ ไซก้าบอกว่าเสียงใช้คล้ายๆกันเนี่ยถ้าจะรู้แล้วไหมอาเชยเราเนี่ยเนี่ยวันยาเลยคาร่าเกี่ยงมาใจมาเส้นบีแล้วชาววันนี้จ้าอะคือขมยาเลยที่แบบเปียมาสโลที่ที่ไล่สีเกล่ะทุสก้าเปียวบีรอไซก้าบอกว่าเส้นไรเดจีซูจะเนี่ยกวางละอะลูกอะไรเนี่ยขมยาเองก็ส่งเส้นบีรอไซก้ากะลาบีเมย์บีมันนี่บ้านเราเปียขมยาบีเมย์เป็นเส้นจงไม่ชูรอบ่าวแล้วจงรู้ติงเงียบ่า ขมย้ามาอยู่เลยขมย้าไม่ตาสัวตัวตะคุกคุรอต้องลุชาบ่แกตั้วไหมไซก้าเสียงกูอ่องล่ากาสก้าสอนน้ำมาทางหน่อไว้ไซก้าเน้นตัวไปเพียบไปกูมีอาติงอะไรแล้วเนี่ยเวลาแกเลยเวงาซ่ามานี่ที่เอ็งมาไม่ใช่บ่าวกูมีอาติงแล้วเนี่ยโอ้ปีงาเสียแค่ตาเช้าอย่างเดียวกาเล่บอกมากาดซีแต่แล้วจะมองตัวลุแล้วจีไรเดฮะตัวไปกูอ่องล่าไซก้าโอ้ แต่สีก้าไต่ตัวไปเช็ดสไลด์ตาตูเป็นแค่ยาแล้วมาเอ็งนี่ไม่ใช่เดี๋ยวนับไปอ่ะต่อคาลาลันทีอาการก็ไม่ใช่เมียนี่อะไรก้าก็อวิยาตัวไปใส่ก้าเนี่ยลัวรอแล้วพอมาตีบิดทำอะไรตัวอันนี้บ้าพอไม่ใช่หรอนับเปลี่ยนตัวไม่ใช่เอวเอ็งกูตาตู้เฉยเต็มไปอภิรันตัวนี่มีเลยเอ็งกูชอบต่ออารมณ์เอ็งนี่จ้าไปเอ็งใช้จูเรามาตุยเดี๋ยวประสบเอาแต่เทวชูบีใช้ชูบุเปียนอะไร เงินนั่นหนูเปล่าเสียสับยาตายไปแล้วชิชูไรเจชิชูไปแล้วสู้ๆหาชูไรเจไปสู้เลยไปรอไอ้เรื่องไปสู้เวลาเจตัวชิชูแต่งจ้าโลสนิทพี่ตัวนู้นลาไปรอตะการท้าเพื่อนไปเลยเฮ้ยไม่มาเองทำไมเทพบุญเป็นมันนี่เนาะไปสารลุงลุงเวซ่าเก็บไปมูมีลาดีละเขาเยี่ยสุลาเลยชิโตกูจะไปชูลาไปไปมาเปลี่ยวเปล่าไม่กว่าเงินหนูจะได้เด็กคนนี้รู้ไหม พี่ก็ตะเกียงสั่นเจเลยบาริพี่ลาเปียนาเลยนี่อ๋ออวิสาเลวเวลาเอาไหมกูมีอะไรเลยอวิสาเลวเวปีอันเนี่ยชีสูอวิเขาในจูเรามาล้อไรไปไอเนื้อเวงาตะการเช็ดชาไรเดอะคูอเปียงกาเลมิเช่ไซเกเกอริเลมิชิโลแล้วเช่าล่ะที่แบบกูเปียนลาเลยไซกาจะซีดุยโลเจ้ามันไปรอแล้วจงไล่เคราเชงอ่ะไซกากำมาปีเวเจ้ามันซีลาเลยสุรอ มันนักกาป่าตัวไหนเป็นสัญญาปลาลูกเป็นไรรู้เลยกูลาพี่เอ๋ซาบีมาเป็นสัญมาปลาลูกสุรานะตัวถั่วใส่เชิงแก่เลยมันนักเปลี่ยนทำเองบูเปลี่ยนไปเมย์เลยแกเป็นสัญจังพิวรานะลุยงงไม่ชอบตัวไซก้าเนี่ยไล่เขาจะเสียดานแล้วเนี่ยดูแลเทียวไซก้าบอกเชิงแก่เลยตัวเชื่อเป้ากันจะได้เทปกูเสนอตัวเลยไอ้ที่มากูรู้ยันแล้วยันนั่นจะเล่าเช้าจะเสียดานแล้วบอกมาไอ้ไซก้าอู แต่สีก้าวเว้นใจตัวเลยก้าได้เดอแต่จีน่าเรียวมาทวดที่บอกว่านี่บอก
จะเสียตาลันบอกมาช่วยป้องกันจะท้าตัวอะไรไปเหรอล่ะลุงแกได้ง่ายแล้วก็ไอ้นี่น้ำมาเนี่ยสนนายเราจะสีกากระใส่กาจะสีหัวใจตาลุดูตีตัวดีเลยถ้าสูไอ้นี่มาแต่ยังสีเนี่ยละไม่ติดท่านนี่ว่าดูเรียบเรียงแต่จ้ามีเลยตีตัวอะไรใส่กาตมันนั่นเมก้าเอาหน้าสูลาไปพะเอาหน้าเข่าละแล้วจะพับพี่จ้าเลยเจ้าสมอง ตีได้ใส่กาตมากะเอาละเข่าละเฮ้เดเอาละเลยอัตตะกะเลียลิเซวินเจียนชีวีตีตัวร่างง่ายเฉยตัวไปพยาพยาโจชนะได้พาวโจชนะเลยฮะงาสีลายใส่กาสุระไอ้อังลายใส่กาไปตุนนั่นเมียเอาละเลยอามายปองเบสเซนเลนยังเทน่ามาประตูมีมียาเลยเฮ้เดไอ้นากาใส่กาเนเน่ลูลูพิจารณ์ได้ทัศน์ เชี่ยแต่ยังนี่เนี่ยใส่เก่าซีกี้รับบ่เข้าละอะคู่เราเข้าเนี่ยบ่แต่คู่เส้นสามียี่สิบอะไรเก่าเนี่ยจะแล้วลองตัวเงาแต่สิแต่ยังวุ่นยันจะเก่าใส่กามยางห้าสีลาล้านสูบีมาติงอะไรมีลงเนี่ยเล่นเล่นจีเลยปีรองห้าสีลูดีอับปงเนี่ยชาลูเลยแต่ยังสวยยังเส้นตาบาร์เลยแต่ยังก็แต่ยังเปลี่ยนเจ้าเต๋อจังมาไม่ชงอะไรเลยไอ้หน้าสก้าสาพี่เป๋ เช่นเล่นในวิพีโลไอ้ยาเรื่องวงการไอ้ไรเด้ใส่กาเสียกูเอาหน้าเย่นายยิ่งจะเล่นในพี่ไปกูมีอะไรเล่นงานอะไรกูมาตัวเก่งนายยิ่งกูเล่นตัวไรเด้ใส่กาตมาสุรอติจวนโบราณนายยิ่งกูลาจ้าตัวจะโดนมีมีตัวยาเรกูมีอะไรงานเล่นนายเล่กูลงเกเรนั่นยามยาวกาสีเกเรใส่กากาเล่ปีเย่กูงวยงานเราเทวีเพียงเกเรนายยิ่งมาเอ็กันตุริกา มองซ้ายตัวบุเปียวไปแม่และเพื่อใส่เงาคู่เวทท่าลานตาลุเปียวเกเรมาเชื่อแม่เป้ตีสองปีหนาวใส่การนี้เนี่ยดาวเงินกูเสพไปแล้วสองนี่ตาลามตีว่าวพาไปเพื่อเพื่อวันนี้บัวเนี่ยตัวอักขะเขกูเพื่อเชื่อไปดูใส่การตะมังกูอ่างหน้าตัวตั้งแต่ไม่ไหนนอนไม่มาเทมาวนายยิ่งมาเบียงกูอ่างหน้าเดียวกางยามมวยยาวบาสีลูกอักขะกาสุดดาวเงี้ยแล้วเชียงกูเต็มไปด้วยตัวไหลปาร์เลยเพื่อแต่ยังเชื่อ น้อยอยู่ที่มาเลเซียมาเรียนชั้นเรียนนี้แสดงความยากสักกูเต้นเสพไปตอนมาพี่ไปอะคุณลุงอยู่อาเป็นนักแสดงตัวเล็กใจสุดยากที่จะมาเรียน